ဒါတကားဥမာတွေကိုလည်းပဲတရားဓမ္မလေးတစ်ခုဖြစ်နေတာဥစဉ်တင်ပြတာပါဗျာသင်ပြမြတ်စွာဘုရားသာသနာတော်ကမြတ်စွာဘုရားကတကားဓမ္မတွေကိုမြင်စေချင်တာဟာနောက်ဘဝနောက်ဘဝဖြစ်ရေးမဖြစ်ရေးမဟုတ်ဘူးမြတ်စွာဘုရားဟာတရားတွေကိုအများကြီးဟောခဲ့တယ်ဘာရည်စူးပြီးဟောခဲ့တာတော့ဘာမြင်ပြီးဟောခဲ့တာတော့နောက်ဘဝနောက်ဘဝကိုရည်စူးပြီးဟောခဲ့တာမဟုတ်ဘူးနောက်ဘဝနောက်ဘဝကိုဖြစ်ရေးမဖြစ်ရေးကိုမြင်ပြီးဟောခဲ့တာမဟုတ်ဘူးဥပဒေဒီလိုပြောခြင်းနဲ့ဘာလို့လဲဆိုရင်မြတ်စွာဘုရားကိုခင်ဗျားတို့ကိုယ်တိုင်လည်းသိကြပြီးသားကအရှင်ဘုရားတရားတွေသိပြီးနောက်ဖြစ်သေးလားဘုရားလို့မေးတဲ့လူတွေမဖြစ်တော့ဘူးလားဘုရားလို့မေးတော့မေးတဲ့လူတွေဒါတွေမြတ်စွာဘုရားဘယ်လိုဖြေလဲဆိုတာတရားတော်များတို့အားလုံးသိကြပြီးသားငါဘာမှမယူဘူးသိပြီးနောက်ဖြစ်တယ်ဆိုတာရောမဖြစ်ဘူးဆိုတာငါဘာမှမယူဘူးလို့မြတ်စွာဘုရားကသိပြီးနောက်ဖြစ်မဖြစ်ဆိုတဲ့ဟာနဲ့ဆက်လျင်းလို့မေးတဲ့တရားကောင်းများလာလို့ရှိရင်တော့ဖြင့်အကုန်တခါတည်းရေးစလံဒိုးစလံတခါတည်းအကုန်ကိုစလံတင်သားတဲ့အကြောင်းဘာမှလူတမဖြစ်ဒီတော့မြတ်စွာဘုရားရဲ့အမြင်ဟာသိပြီးနောက်ဖြစ်တယ်နဲ့မဖြစ်ဘူးဆိုတာရဲ့မဟုတ်ဘူးဆိုတဲ့အကြောင်းဟာအင်မတန်ထင်ရှားနောက်ဘဝရှိနောက်ဘဝနောက်ဘဝမရှိဒီနှစ်ခုလုံးမြတ်စွာဘုရားရဲ့အမြင်မဟုတ်ဘူးသာသနာတော်ရဲ့အမြင်မဟုတ်ဘူးတရားဓမ္မတို့ကလည်းတကယ်လို့များတရားဓမ္မတို့ရဲ့ယဉ်တဲ့နှလုံးထဲမှာသိပြီးနောက်ဖြစ်ရေးသိပြီးနောက်မဖြစ်ရေးသိပြီးနောက်ဖြစ်တယ်ဆိုတဲ့အမြင်သိပြီးနောက်မဖြစ်ဘူးဆိုတဲ့အမြင်များကက်ကက်တက်တက်ကလေးဆိုတာများကြမ်းနေသေးတဲ့ဆိုင်တော်မှာအကုန်ကိုတခါလေးသုံးဖောက်ပြီးတော့ထုတ်ပြလိုက်ကြသမားလို့ဦးဇင်းဒီလိုပြောခြင်းနဲ့ဘာလို့လဲလုံးဝမြတ်စွာဘုရားနဲ့မဆိုင်တဲ့အမြင်ဖြစ်တဲ့အတွက်အမဆိုင်မှုလားပြောတာဒီကနေ့သာသနာတော်ကတော့လုံးဝသာသနာတော်ရဲ့အမြင်ဆိုလို့ရှိရင်တော့ဖြင့်သိပြီးနောက်ဖြစ်တယ်နဲ့မဖြစ်ဘူးဟောဒီနှမျိုးတစ်ခုတစ်ခုဆိုတာနှစ်ခုလုံးနဲ့ဖြစ်တာလေနိဗ္ဗာန်ရောက်ရင်တော့မဖြစ်ရေးနိဗ္ဗာန်ရောက်ရေးကမဖြစ်ရေးနိဗ္ဗာန်မရောက်ဘူးမရောက်ခင်စัจ जान ာတော့ဖြင့်ဖြစ်နေတဲ့များဖြစ်ရေးဟောဒီနေ့သာသနာတော်ကဒီလိုမြင်နေတယ်ဒါဥပဒေတို့ဒီသေးသေးလေးကနေစတာပြီးတော့ကြီးကြီးကြီးအထိတခါလေဘုရားတရားောင်းနေမှာရှိနေတဲ့ပတိအယုတ်တွေကစားပြီးစကားလားအင်မတန်လေးနေတဲ့ရွှေစလုံးနဲ့သေဘုံကြီးတွေကသာဝကြီးတွေအထိပူဇော်ရတဲ့မိတ္တကသာဝကြီးတွေအထိဟောဒီလိုညွှန်ညွှန်ပြနေတယ်လို့ဒီကနေ့မြင်တာဥစဉ်တို့ပြနေတယ်ဒါသာသနာတော်ကပြဖို့အကြောင်းသာသနာတော်ကဘယ်တော့ပြပြမြတ်စွာဘုရားကတော့ဒါမဟုတ်ဘူးလို့ဆိုတာကိုတတ်တတ်မှတ်ဥစဉ်ကပြောခြင်းနဲ့မြတ်စွာဘုရားကသာသနာတော်အနေနဲ့ဘာမြင်သေးချင်တာတုံးလို့ဆိုရင်ဘဒဝါဒီတရားကြည့်ရည်ပြောမယ်စင်တော့ဥပဒေတို့ဒါဥပဒေတို့ကပေါ်လွင်အောင်ပြောခဲ့တဲ့စကားလုံးနဲ့ပြန်ပြောမယ်စင်တော့တခါတခမတည်းယဉ်ကျေးရေဟောတာပဲတခါတခမတည်းယဉ်ကျေးကြလို့ယဉ်ကျေးရေလို့ပြောတာနဲ့ငြိမ်းချမ်းရေလို့ပြောတာအတူတူဖြစ်တယ်မယဉ်ကျေးပဲနဲ့တခါတခမတို့ငြိမ်းချမ်းနိုင်ကြပါလားငြိမ်းချမ်းပါဘူးမယဉ်ကျေးပဲနဲ့ကတော့မငြိမ်းချမ်းနိုင်ပါဘူးအဲ့တော့ယဉ်ကျေးရေလို့ပြောတာနဲ့ငြိမ်းချမ်းရေလို့ပြောတာအတူတူပဲဘာလို့လဲဆိုတော့ငြိမ်းချအောင်ကယဉ်ကျေးရမှာမယဉ်ကျေးပဲနဲ့ငြိမ်းချမှာငြိမ်းချမှုကတစ်သက်မှန်သူပါသူမိုးဘဝနေကြလားမြည်ကြီးရနေပေါက်လားပေါ်လာမှာမဟုတ်ဘူးကိုယ်ယဉ်ကျေးမှာကိုယ်ငြိမ်းချတာပါဟောဒီလိုဆိုတော့မြတ်စွာဘုရားကသာသနာတော်ရဲ့အရာတော်ကိုဘာလို့ပြောလို့ဆိုတော့ဝိမုတ်တိရတာလွမြောက်တာတစ်ခုတည်းပဲกว่าတယ်လွမြောက်တာတစ်ခုတည်းပဲလွမြောက်လွမြောက်ဆိုတာဘယ်လိုလွမြောက်အောင်မှာလို့မေးလို့ရှိရင်လွမြောက်လွမြောက်ဆိုတာအာယုန်လေးနဲ့မထီးပဲနဲ့လွမြောက်အောင်မှာမဟုတ်ဘူးဖြီးပြီးမညှိပဲနဲ့လွမြောက်လွတ်တယ်လွတ်တယ်ဆိုတာတခါတည်းဖြီးပြီးမလွတ်လည်းမညှိဘူးလွတ်နေတာမတိလို့ကိုတခါလေလွတ်တယ်ဆိုတာအလကားလွတ်ကြီးတခါလေအဘောလွတ်ကြီးဒီလွတ်ကမတိလို့လွတ်တဲ့အလွတ်ကအဘောလွတ်ကြီးတာဟောတကယ်ဖြီးပြီးတော့ကိုအာယုဏ်ကားတွေနဲ့ဖြီးပြီးတော့ကိုလွတ်လာနေမှာမြတ်စွာဘုရားကဝိမုတ်တိယတဆိုလို့လွတ်လတ်တာကိုတခုလေးတော့အရသာလို့သာသနာတော်ရဲ့အရသာလို့ပြောတယ်အဲ့တော့ပြောမယ်ဆိုဒီလွတ်လတ်တာကိုပဲငြိမ်းချမ်းတာလို့ပြောငြိမ်းချမ်းရေးသာသနာတော်ရဲ့အရသာခင်ဗျားတို့သာသနာတော်ကိုသိကြကြဘာရေးတဲ့သိကြကြငြိမ်းချမ်းရေးတဲ့သိကြရင်ချမ်းရေးကိုပဲကျုပ်တို့ကနောက်ထပ်စကားတစ်လုံးနဲ့ပြောရတယ်ရင်ကြီးရေးပဲဘယ်တော့မှမရင်ကြီးလို့ရှိရင်ကတော့ဘယ်တော့မှမငြိမ်းချမ်းဘူးရင်ကြီးခြင်းငြိမ်းချမ်းခြင်းရင်ကြီးရတာပဲဒါတော့ပြောရင်ရင်ကြီးရေးလို့ပဲပြောပြောငြိမ်းချမ်းရေးလို့ပဲပြောပြောတော့ဟုတ်ဒုက္ခတည်ရေးလို့ပဲပြောပြောဒုက္ခမတည်ရင်ဘာလို့တရားကျင့်ပါတယ်လဲဟောဒါကြောင့်မလို့ငြိမ်းချမ်းရေးဆိုတဲ့စကားလုံးနဲ့ဒုက္ခတည်ရေးဆိုတဲ့စကားလုံးအတူတူဒုက္ခတည်ရေးဆိုတဲ့စကားလုံးနဲ့တခါတမှုရအတဲရေးဆိုတဲ့စကားလုံးအတူတူဒီရာဝုထုကြီးဒုက္ခရောက်တယ်လို့မတည်ပဲနဲ့တော့သူများပြစ်လိုက်ပြစ်လိုက်ဆိုလို့ပြစ်လိုက်ရုံနဲ့သူများကွယ်သွားရင်တော့ပြန်ကောက်မှာပဲဒါပြန်ကောက်မှာပဲဒီတော့ကိုယ်ကိုယ်တိုင်ကအဲဒါကြီးရတဲ့ဒုက္ခငါဒုက္ခတလောက်ပြေးနေတဲ့ဟာကြီးလို့မတည်မချင်းကတော့ဘယ်တော့မှဒီတမှုရကိုပြန်ဒုက္ခဖြစ်ကြအောင်ပြန်မှာမဟုတ်ဘူးတော့ပြောမယ်စင်တော့တမှုရတဲရေးလို့ပဲပြောပြောဒုက္ခတည်ရေးလို့ပဲပြောပြောရင်ချမ်းရေးလွမြောက်ရေးလို့ပဲပြောပြောရင်ကြီးရေးလို့ပဲပြောပြောအစ်စာလေးပါကစကားတစ်လုံးနဲ့ပြောလို့ပြီးတယ်ဒုက္ခတည်ရေးလို့ပြောလိုက်လို့ရှင်ဒုက္ခပဲတည်နေမှတော့ဘယ်တမှုရကသူလက်ခံလဲလက်မခံတော့ဘူးဆိုရင်သူတရားကျင့်တော့မှာပဲတရားကျင့်တယ်ဆိုကြရသူငြိမ်းချမ်းတော့မှာပဲ
ตุ้งที่อาเบย์ยี่ลูกย้อนอะไรเช่นตุ้งที่อาเบย์เรศุกร์เรก้าทุกข์มันดีเว้นเบลุยามามาหมดแต่ส่วนทุกข์อะไรดีเลยบาปิดาเลยโอ้ตุ้งที่อาดาเบย์วิสุทธิ์น่ารักมีย้อนอะไรใส่ยี่อะไรบาปิดาพิจารณาก็โอ้ที่อาจีนยินเจี๊ยสอะไรลู่เลี้ยวบ้านเลยที่สารีจะกันสังขารีลงย้อนในภูมิของคุณที่สารจะแช่แช่เลยย้อนไม่เสร็จหรอกที่สารจะแช่แช่เลยเอ็งรู้สึกสังขารจะลงย้อนอะไรดีเลยย้อนไม่เสร็จยินเจี๊ยสแต่ยาจีนลู่ยี่แต่ยาจีนเลยถ้าจะอุปนิสัยก็เลยถ้าก็ย้อนย้อนไปก็ได้ก็มาลู่ย้อนเลยอันเดียวเนี่ยเดียวอันนี้เนี่ยเดียวที่ชาวโลกนี่เนี่ยลูกไม่เดียวเนี่ยจะเอาเงินสั่งจิมาสิเดียวได้จริงจังแต่คนเนี่ยเดียวเลยอุปนิสัยแต่อันที่สามลีว่ากูไม่กันที่สามนี่กันเดียวเลยครับอุปนิสัยไม่กันที่สามนี่กันเดียวเลยครับถ้ากูมาบอลเล่นแล้วสุดยอดอุปนิสัยก็บาปเยอะลงสุดยอดจะได้โอ้ดีพี่เดียวนะดีไม่กันที่สามกูไม่ยอมรู้สาวไม่กันไม่กินกูไม่ใช่รู้สุดเลยจังหวะเลยแบบแท้แท้อุปนิสัยเดียวเลยแต่ลูกเดียวมันเดียวอันนี้ลูกเราทำลูกมองยังไม่รู้เช่นเดียวเลยที่รู้นี่ก็เลยรู้เนี่ยที่อะไรชอบตัวก็กังจาเว้ยเนี่ยอุ้งเดินเราจะรู้ยังต้องไปขันยาเจนเราลุกเชื่อแต่กินรู้เลยว่าพี่จะยามาที่ไม่กินชิบาจิไม่ทายผู้ถ้าไม่รู้จะไม่กินชิบาจิไม่ทายผู้หรือบางคนรู้เจ้าเนี่ยไม่กินชิบามาสาวต้องไม่กินผ่านไม่กินต้องรู้ไม่ยันสาวรู้ไม่รู้ดีเลยดูกันแต่มาที่ที่รู้เจ้าเนี่ยเจ้ามาผิวมันเลยแต่แกเจ้าไม่ดีเลยดูกันตีลาเว้ยลูกมาเจ้าเว้ยเหนื่อยกูไม่ได้บางคนรู้จะรู้เชื่อตีล่าเนี่ยไงตีเวรไม่ได้นะเราได้เป็นยอดสุดได้ตีล่าสุดอ่ะกูเชี่ยคันบีมาตีล่าหามีจีเป้บุ้มนี่เว้ยตีบุ้มนี่ออกมาเชี่ยคันบีตะการอะไรใช้ได้ดาบเอานะตีนาบเอานะว่าเนี่ยเนี่ยสักอย่างแท้แท้ดีกว่าเออสุดได้การเลยตีล่าเนี่ยไงฮะไม่ชิบุลุสุยนะเราตีล่ามันไม่ชิบุสุยนะเราตั้งมาเส้นทางเนี่ยเราไม่กินไม่กินใช้เดือดยาวเดือดสุดเลยตั้งมาเส้นทางเนี่ยเราแต่ก็ยังเราเบ็ดเดียวตีล่าไม่ชิบပြောမယ်ဆိုရင်လက်သမားတယောက်ရေပေါ်တိုက်နေမယ်၊လွှတ်ထုံးစတိုက်နေမယ်။ထောက်ထင်းနေမယ်။သူကမတတ်ပါဘူးဗျာ၊မခိုးပါဘူးဗျာ။ဒီလမ်းကြည့်နေသလားလို့မေး။ဘာဝိရဒီမှာဘာပုဂ္ဂိုလ်တတ္တဝါပြညာအာယုံမှန်ပြင်းစီမရှိဘူး။ပြင်းစီမှာထောက်ပေါက်တဲ့လားမတဲ့ဘူးလားဟဲ့။အဲလာကြောင်းတဲ့လားမတဲ့ဘူးလားဟဲ့။ရေပေါ်ကျရေပေါ်တာတဲ့လားမတဲ့ဘူးလား။ဒါသူစဉ်းစားနေမှာ။ဘယ်ပုဂ္ဂိုလ်တတ္တဝါပြညာမှန်သူအာယုံမရှိဘူး။အာဝိဓဘုဂုတ္တဝါပြညာကိုသိပြီးမှအဲ့ဒီဘုဂုတ္တဝါကိုကိုယ်တနာချင်းကရုဏာတို့အဲချစ်ချင်းမေတ္တာတို့ဆိုတာထားပြီးကြလားတခါတဲ့အဲမတတ်ချင်းမခိုးချင်းဆိုတဲ့တတ်တာခိုးတာဆိုတဲ့ဒုက္ခမြချင်းရချတော့မယ်လို့လို့သိပြီးကြလားကိုယ်ဆောင်တာအခုဒီဝိရတိစေတနာတင်းမှာမရှိဒီလက်သမားဒီမှာယာသမားဒီမှာညီကြီးကိုယာရီထွန်းနေမယ်ပြိုးတွေကိုနှုတ်နေမယ်ပြိုးတွေကိုကောက်တွေကိုစိုက်နေမယ်လေတွေကိုသိမ့်နေမယ်အဲသူ့မှာလည်းဘုဂုတ္တဝါပြညာအာယုမရှိဘူးမရှိတဲ့အတွက်သူမတတ်ဘဲနဲ့နေနေပါ යි မခိုးဘဲနဲ့နေနေပါ යි ဒါပေမဲ့အလကားတော်ရည်ဒီမဟုတ်ဘူးလို့ပြောဆိုလိုတယ်။အဲ့ဒီလကမခက်လို့နေရှု၊ပိနေကောင်းနေရှု၊အမျိုးမျိုးပေါ်ကကြိုက်တဲ့တရားတွေရှု၊စိတ်ကိုအာရုံတစ်ခုတည်းခြိထားတဲ့တရားမှန်သမျှပေါ့။ဘယ်တရားရှုရှု။ပြောမယ်ဆိုရင်ငြိမ်းရတဲ့အာရုံကလေးတစ်ခုတည်းခြိထားတဲ့တရားပဲဖြစ်ဖြစ်ရှု။သူမအားဘူး။သူ့စီမှာပုံကိုလည်းမရှိဘူး၊တတ်တော်လည်းမရှိဘူး၊ငါလည်းမရှိဘူး၊သူတစ်ပါးလည်းမရှိဘူး၊ယောက်ျားလည်းမရှိဘူး၊မိန်းမလည်းမရှိဘူး။ပြောမယ်ဆိုရင်မေတ္တာအာရုံဖြစ်တယ်၊တတ္တပညာမရှိ။တတ္တပညာအာရုံမရှိဘူး။မရှိတဲ့အတွက်ဝိရဒိမရှိဝိရဒိမရှိလို့ရှိရင်ဝိရဒိဖြစ်တဲ့တမ္မာဝါဒတမ္မာကမ္မနာတမ္မာအာဇီဝဆိုတဲ့သီလမဂ်ကတော့ရှင်ကြက်ပြောင်ကြက်ပြောင်တခါတည်းတုံညရအောင်ပြောင်းလုံးဝမရှိဒါရင်းလို့တူတူတော်ရောက်တော့တယ်သူမတက်ပဲနေနေတယ်မခိုးပဲနေနေတယ်မျက်စီလေးမိတ်တုံမိတ်တုံနဲ့ငှက်ခိုင်ငှက်ခိုင်နဲ့သူနေတယ်တခါတည်းကိုတခါတည်းခေါ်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 နဲ့တခါတည်းကိုပြောတယ်သူတာပြောတတ်တယ်တရားစကားဆိုရင်လည်းထိတ်ချအောင်တာအဲတရားချင်းအောင်လည်းပေါက်တယ်သူတခါတည်းမိတ်တုံမိတ်တုံနဲ့ပဲသူတခါတည်းအဲအဲ့လိုမျိုးနေတယ်အဲ့လိုဖြစ်နေတူဒီမှာတော့တရားမရှိ။ဘာဖြစ်လို့လဲ။တရားမရှိဘူးကွာ။ဟာဥစဉ်တူတက်လည်းမတက်ဖဲနဲ့ခိုးလည်းမခိုးပဲနဲ့ဗျာ။တူတရားမရှိဘူးလို့ဘာလို့ပြောရလဲ။ဘောတရားကြီးအရာတရားမရှိ။ဒီဘောထိုးသမား။ရာထိုးသမားကောက်တိုက်သမား။တူတရားမပြတ်တော့ဘူး။တရားမပြတ်ဘူးလို့တူတရားရှိနေတယ်လို့ပြောလို့ဖြစ်ပါမတော့ဘူး။အဲ့ဒီနေသမား။တူတရားတခါလည်းမပြတ်ပါဘူး။တူအဲ့ဒီနေတာပဲ။ဘယ်တူတရားရှိနေတယ်လို့ပြောလို့မဖြစ်ဘူး။ပြောမယ်ဆိုရင်သူ့မှာဝိရဒိမရှိနေဘူးသီလမဲ့ခင်မရှိနေဘူးလို့ဒါကြောင့်ဥပဒေတော့ကနေပြီးတော့တရားတွေကိုဝေဖန်ဝေဆံကြတယ်အဲမဲ့ခင်မထိုက်ဘူးမဲ့ခင်မောင်မရဘူးမဲ့ခင်မဝင်ဘူးမဲ့ခင်နဲ့ဝေလာဝေးမဲ့ခင်နဲ့တခြားစီဥပဒေတော့ဒီလိုပြောတယ်ပြောခံပြောခံများတော့လေဥပဒေတော့ကပဲဝေဖန်တလွန်းသူလို့လို့တောင်းမတစ်ယောက်ကလေးလူနှစ်ယောက်ကလေးငြိမ်းချအောင်လို့လောကကြီးငြိမ်းချအောင်လို့ကိုမြတ်စွာဘုရားကတရားတော်တွေကိုဟောကြားတော်မူခဲ့တာဒါတော့လူတွေတရားကျင့်ရေးပဲရှင်မင်းတရားကျင့်လို့ချင်းရှင်မင်းဒါငြိမ်းချမ်းပါပဲရှင်မင်းနဲ့တကလောကကြီးငြိမ်းချမ်းတော့တိုင်းလူပြည်သားတရားကျင့်တိုင်းလူပြည်သားနဲ့တကငြိမ်းချမ်းဘယ်သူကောင်းနေဘယ်သူမကောင်းဘူးနဲ့ပြောမနေဘူးဒါတို့လည်းဆိုးတဲ့အလျောက်ဒါကောင်းနေကောင်းနေလျောက်ကြီးနောက်တယ်ဆိုတဲ့ဟာမျိုးလိုပဲမိပါတယ်လို့မြတ်စွာဘုရားကလည်းအိမ်တန်းမဟာကရုဏာနဲ့တခါတည်းလောကကိုတရားရှိရေးခေါ်တည်တခုတည်းပြောချင်တာ
တော့ခင်ဗျားတို့တွေကိုသာသနာတော်ရဲ့အမြင်ဖြစ်နေမြင်နေကြတာဟာကတော့ဩတို့တွေကိုမြတ်စွာဘုရားဟာတရားကျင့်ကြရေးကိုပြောခဲ့တာပါလားငါတို့မြင်ရမှာကတော့ဖြင့်တရားကျင့်ရမှာဟိတ်ဆိုတာလေးတစ်ခုကိုပဲမြင်ရမှာပါလားလို့တရားဓမ္မတို့ဟုတ်တယ်ကြကြသိနေတယ်ငါတို့နောက်ဘဝဘာဖြစ်အောင်ဟဲ့ငါတို့နောက်ဘဝဘာမဖြစ်အောင်ဟဲ့ ਨੇ မသိတဲ့ဟာကိုမမြင်ရတဲ့ဟာကြီးကိုအတင်းမျက်စိကိုစုံဖြဲပြီးတော့ကြည့်နေရမှာမဟုတ်ပါလားငါတို့တရားကျင့်ရမှာပါလားအဲ့ဒါလေးတစ်ခုတည်းကိုမြင်သိခြင်းလေလို့ဒါဥပဒေပြောလို့ရတယ်